အားလုံးမင်္ဂလာပါအခုပြောမယ့်အကြောင်းအရာတစ်ခုကတော့ PHP ပေါ့နော် PHP ကိုကျွန်တော်တို့ဘာကြောင့်လေ့လာသင်လဲဆိုတဲ့အကြောင်းပါကျွန်တော်နာမည်ကတော့ဝင်းတပင်းပါလေအားလုံးတွေ့ရတာလည်းဝမ်းသာပါဆိုတော့ဘာလဲပေါ့ PHP ဆိုတာဘာလဲပေါ့နော် PHP ဆိုတာ server side ပေါ်မှာ run နေ server side language ဖြစ်ပါတယ်နော် PHP က scripting language ဖြစ်တယ်ပေါ့နော်သူ compile လုပ်စရာမလိုဘူးကျွန်တော်တို့ .NET တို့ Java တို့လို compile လုပ်စရာမလိုဘူးပေါ့နော်သူကတော့ web development အတွက် focus ပါprimary focus ကဝတ်တုံးမှာထုတ်တာပါဒါပေမဲ့လည်းသူက general purpose ပေါ့နော်နေရာတော်တော်များများတခြားနေရာတွေမှာလည်းသုံးလို့ရပါတယ်ဆိုတော့ PHP ကကမ္ဘာမှာအလူသုံးများဆုံး language လို့ပြောလို့ရမှာအနည်းဆုံး web language ထဲမှာလူသုံးများဆုံး language လို့ပြောလို့ရပါတယ် PHP နဲ့လုပ်ထားတဲ့ website ပေါင်း244တန်းနဲ့ web server ပေါ့နော် PHP ကို support လုပ်တဲ့ server ပေါင်းနှစ်တန်းကျော်ရှိပါတယ်ဒါ PHP ရဲ့ဒါသူ့ရဲ့ဥစ္စာပေါ့နော်တော်တော်လေးကိုများတယ်လို့ပြောလို့ရပါတယ်ဆိုတော့ဆိုတော့ PHP ကို respect က1995ခုနှစ်မှာဖန်တီးခဲ့တာဖြစ်ပါတယ်အခုလောလောဆယ်တော့ဒီ community ဖြစ်သွားပါပြီ PHP group ကနေပြီးတော့ဆက်လက်ပြီးတော့ထောက်ပံ့ပေးနေပါတယ် PHP ကိုပရမောင်းကတော့ကျွန်တော်တို့ personal home page လို့ပဲရိုးရိုးတန်းတန်းပဲတည်ခဲ့တာအခုကတော့ PHP hypertext preprocessor ဖြစ်သွားပါတယ်အဲ့တော့ PHP ကိုဘယ်လို run လဲဆိုတာကျွန်တော်သိဖို့လို့ဆိုတော့က PHP code is implemented by server with a PHP processor module ပေါ့เนาะ PHP ဒီ server side language ဖြစ်တဲ့အတွက် server မှာ run ပါတယ် server မှာ module တစ်ခုသွင်းထားပါမယ်အဲ့ဒါအဲ့ module ကနေပြီးတော့ PHP ကို run ပေးနိုင်တယ် the page the server's module generate the resulting web page ပေါ့เนาะအဲ့တော့ PHP ကို server module ကဖတ်ပြီးတော့လူတွေနားလည်နိုင်တဲ့ HTML CSS တို့เนาะအဲ့လိုပြောင်းပေးတာဖြစ်ပါတယ်အဲ့တော့ web page ကို create လုပ်ပေးတယ်So PHP command can be embedded directly to an HTML source rather than calling an external file to process data ပေါ့နော် PHP က scripting language လည်းဖြစ်တယ်သူကအဲ့တော့ HTML နဲ့ညှက်ပြီးတော့ရေးလို့ရတယ်အဲ့ဒါလေးတော်ကောင်းတယ်ပေါ့နော် So အခုပုံစံကတော့ကျွန်တော်တို့အလုပ်လုပ်တဲ့ပုံစံပါ So client နေပြီးတော့ဒီလို internet browser ဖွင့်ပြီးတော့ server access လုပ်တယ်ပေါ့နော် server ပေါ်မှာဗာရေးထားဆိုတော့ PHP interpreter တခုရှိတယ် PHP ကို run နိုင်တဲ့ module ပေါ့ခုနကပြောရတယ်ဗျာနိုင်တဲ့ module ရှိပါတယ်အဲ့ module ကပဲ file system ကိုချိတ်ပေးတယ် database ကိုချိတ်ပေးတယ်နောက်တစ်ခုက mail တွေပါချိတ်ပေး mail server ကိုချိတ်ပေးပါဆိုတော့ PHP ကဘာကြောင့်သုံးတယ်ဆိုတော့နောက်တစ်ခုက open source ဖြစ်တဲ့အတွက်ကြောင့်ပါဆိုတော့ PHP ကို PHP license နဲ့ထုတ်ပါတယ်ဆိုတော့ PHP can be deploy ပေါ့နော် server web server တိုင်းမှာ PHP ကို deploy လုပ်လို့ရပါတယ် server တိုင်းနီးပါပေါ့နော်ဆို window မှာလည်း run လုပ်ရတယ် window server မှာ run လုပ်ရတယ် linux server မှာ run လုပ်ရတယ် mac server မှာလည်း run လုပ်ရပါတယ်ဆိုတော့သူကပြီးတော့နောက်တစ်ခုကကျတော့ open source ဖြစ်တဲ့အတွက် free or charge ပါเนาะငွေကြေးတစ်စုံစရာပေးစရာမလိုပါဘူးเนาะပြီးတော့ဟို maintain လုပ်ရတယ်လွယ်ပါတယ်ဟို window တို့ပါလည်းတိတ်မတူပါဘူးဘာလို့ဆိုတော့ तू ကပတ်စံပေးစရာမလိုဘူးเนาะကျွန်တော်တို့နိုင်ငံလိုမျိုးဒီဖွံ့ဖြိုးတဲ့နိုင်ငံတွေအတွက် PHP ကအရင်အသင့်တော့ပါတယ်เนาะ license ကြီးတွေမကြီးတော့ဘူး window server အတွက်ပေးရတာနည်းပါမယ်ဆိုကျွန်တော်တို့က PHP လေးလာကပါဘာကြောင့်လေးလာတင်လဲဆိုတာရှိတယ် market share ကိုအရင်ဆုံးလေးလာမှာဖြစ်မှာ market share ကိုတိတင်တယ် PHP ကမတုံးမဲနဲ့ကျွန်တော်ဘာလို့တုံးပါလဲဆိုတော့ကြီးကြီးလာလို့ရှိချင်း PHP ကမဟုတ်နော် 98 ရာခိုင်နှုန်းကျော် website တွေကအားလုံးက PHP နဲ့ရုပ်သားဖြစ်ပါတယ်ဒါကျွန်တော်လိန်ပြီးတော့ရှောက်ပြီးရိုက်ထည့်ထားတဲ့ data ဟုတ်ပါဒါ internet ကနေစစ်တမ်းယူထားတဲ့အတိအကျ data ဖြစ်ပါအခုကကျတော့ CMS တွေရှိပါတယ်နော် content management system ကြားဘူးကြားတာမသိဘူး robots တို့ Joomla တို့ပေါ့နော်ဆိုတော့ကမ္ဘာမှာနာမည်အကြီးဆုံး CMS 3ခုက page ပေါ်မှာခြေခံပါတယ် WordPress ရှိတယ် Joomla ရှိတယ် Drupal ရှိတယ်ပေါ့နော် WordPress ကတော့ကမ္ဘာမှာအများဆုံးပဲနော် 54.3 ရာခိုင်နှုန်းသော website တွေက WordPress နဲ့ရေးထားတယ် Joomla ကတော့ 9.2 ရှိတယ် Drupal ကတော့ 6.6 ရှိတယ် Drupal ကအရင်ကပဲနာမည်ကြီးပဲကျွန်တော် Grand Drupal တော့တယောက်ပါ Drupal ကိုကြိုက်တယ်ပေါ့နော်Drupal ဥမာကျွန်တော်တို့တမရရုံတို့ကာဝေးရေးဝန်ကြီးဌာနတို့เนาะရုံနိုင်အစိုးရရုံတွေမှာ Drupal အဓိကထားပြီးသုံးပါတယ်เนาะအဲ့ဒါကလည်း PHP မှာအခြေခံလာဖြစ်ပါတယ်เนาะဒီအခုမြင်နေရတာတော့ PHP ပေါ်အခြေခံပြီးတော့ပြုလုပ်ထားတဲ့ဒီ development CMS တွေ framework တွေဖြစ်ပါတယ်เนาะ Drupal ရှိတယ် WordPress ရှိတယ် Magneto ရှိပါတယ်เนาะ Joomla OS Common Sans ပေါ့เนาะဆိုတော့ဘာကြောင့် PHP ကိုလေ့လာတင်တယ်ပေါ့เนาะကျွန်တော်တို့ကဘာလို့လဲဆိုတော့ PHP က still လွယ်တင်ကြတာလွယ်တဲ့လွယ်ကူတဲ့ language ဖြစ်လို့ web language တခုဖြစ်တယ်ပေါ့နော်နောက်တစ်ခုကပြီးတော့ PHP နဲ့ website တူကိုလွယ်လွယ်ကူကူဖန်တီးနိုင်တယ်เนาะခက်ခက်ခဲ combine လုပ်ရမှာ
တော့ heavy stat တွေရေးကြမှာလို့လဲလဲကူပေါ့ပေါ့ပါရေးနောက်တစ်ခါကျကျွန်တော်တို့ပြောဆိုပဲဟိုအရန်ဟိုငွေကုန်ကြေးကြမခံ resource အများကြီးမတုံ့မနဲ့ website တကူလွယ်တကူလုပ်လို့ရပါတယ်နောက်တစ်ခါ PHP ကဘာနော် probably the ကျွန်တော်ရေးတာမှာပါဟုတ်လားနော်ဆိုတော့ probably the best design language ပေါ့နော်ကမ္ဘာပေါ်မှာအကောင်းဆုံးdesign လုပ်ထားတဲ့ language တခုလို့လည်းပြောလို့ရပါတယ်ပါဒါတွေကတော့ PHP cycle တွေဖြစ်ပါတယ်เนาะ application တွေရှိတယ် framework တွေရှိတယ် project တွေရှိတယ် consulting တွေရှိတယ် developer တွေရှိတယ် property တွေရှိတယ်ပေါ့เนาะဒါ PHP နဲ့အလုပ်လုပ်တဲ့ cycle ကိုပြထားတာပါဒါပူသွားကြ PHP ကိုကျွန်တော်တို့ကဘယ်လိုလုပ်ကြအဖွင့် PHP tag ပေါ့เนาะ PHP tag ကဘာလဲဆိုတော့ less than ရယ် question mark ရယ် PHP ပြီးတော့ question mark ရယ် greater than ရယ်အဲ့လိုရေးလဲရတယ်နောက်တစ်ခုကပထမတော့ရေးထားတဲ့ပုံစံအော်ဒုတိယအကြောင်းကတော့တချောင်းနဲ့ရေးလို့ရရတယ်။ဆိုတော့ဘာဘလို့ပဲရေးရေးပါเนาะအဖြေကတော့ထွက်တာတူတူပါပဲ။အဲ့တော့အခုက PHP ကိုစတင်ပြီးလေ့လာသင်ကြားရမယ်ဆိုတော့ PHP developer တွေ community ကိုချိုးဆိုပါတယ်။ဆိုတော့ဒါပေမဲ့ PHP ကိုမလေ့လာခင်မှာဒါလေးတွေတော့သိတင်တယ်ပေါ့เนาะ။ဟိုလေ့လာနေတုန်းမှာဒါတွေကခင်ဗျားတို့ကိုဒီကောင်းမွန်တဲ့ developer ဖြစ်ခြင်းကနေတားဆီးမဲ့အရာတွေဖြစ်ပါတယ်။ဆိုတော့ပထမဆုံးကုတ်တင်ပေါ့နော်ကုတ်တင်မရေးခင်ပါအရင်ဆုံး plan လောက်ပါနောက်တစ်ခါကျတော့ comment ပေါ့ comment ရေးတယ်ဆိုတော့ကျွန်တော် documentation ကိုလည်းပြောပြရတယ်နော်ကိုဘာရေးခဲ့တယ်ဘယ်အချိန်တော့ဘာလုပ်ခဲ့တယ်ဘယ်ကြာပြီးပြောင်းခဲ့ဆိုတော့တင်စားအောင်လုပ်ပါနောက်တစ်ခါကျတော့ဟိုပေါ့နော်ဟိုကုတ်ကိုတက်ရချင်သောနဲ့ဟိုတူပြီးတော့ချုပ်ပြီးမရေးပါနဲ့လိုအပ်တဲ့အခါမှာရှင်းရှင်းလေးရေးရပါတယ်နောက်တစ်ခါကျတော့ကုတ်တင် standard ကို follow up လုပ်ပါနော်ကုတ်တင် standard ကိုဒီပုံစံရေးပါကျွန်တော်ပြောပြပေးပါเนาะအဲ့တော့တက်ခါတက်ခါရေးပါနောက်တစ်ခါကျတော့တူညီတဲ့ကုတ်တွေထက်ခါတက်ခါရေးရမှာလို့ပါအောင်เนาะဆိုတော့တစ်ခါရေးပြီးတော့ class to function တို့ရေးပြီးတော့ခေါ်သုံးလိုက်ပါအဲ့ဒါလည်းနောက်ပိုင်းသင်ခန်းစာတွေ cover ဖြစ်ပါလိမ့်မယ်နောက်တစ်ခါ development pattern တွေ follow up လုပ်တင်ပါတယ် development pattern တွေကိုမလုပ်လို့ရှိရင်ဒါကမကောင်းဘူးဆိုတော့နောက်တစ်ခါကိုအမြဲတမ်းတက်နေရလို့မတက်မှာပါနဲ့เนาะကိုအမြဲတမ်းတက်နေလို့မတက်ပါနဲ့ကိုတက်တောင်လုံးနဲ့မြင့်တဲ့တောင်ကကြည့်တော့မြင်ရရှိတယ်နောက်တစ်ခါကျတော့ share လုပ်ပါကိုတိတယ်ကိုတက်တာနဲ့ရပ်နေပါနဲ့သူများကိုလည်း share လုပ်ပေးပါဆိုတော့နောက်တစ်ခါကျတော့ဘယ်လိုလဲဆိုတော့ဟိုကိုတရားရောက်ကဟောကြံကြံပြီးတော့ဗောဒီယိုလေးလုပ်ရင်ကောင်းပါတယ်အဲ့ဒါလက်မခံတာမျိုးပေါ့နော်တခါဒီကျတော့ကျွန်တော်မြင်ဘူးတယ် developer တွေမှကြိုးစားတယ်တော်မဲ့ပုံစံလည်းရှိတယ်ဒါပေမဲ့ဖင်ပိတ်နေတယ်ပေါ့ကျွန်တော်ခက်ရရပြောဖင်ပိတ်နေတယ်ပေါ့အဲ့ဒါမျိုးတွေနောက်တစ်ခါကျတော့ကို team နဲ့အလုပ်လုပ်ရမယ် project တခုအောင်မြင်ဖို့ဆိုကိုတယောက်တည်းလုပ်လို့မရဘူး။ team နဲ့လုပ်ရမယ် team နဲ့လုပ်ရချာမှာမလုပ်ဘဲနဲ့ကိုတယောက်တည်းလုပ်ဖို့ကြိုးစားနေလို့ရှိရှင်မကောင်းပါဘူး။နော်နောက်တစ်ခါကျတော့ comfort zone ပေါ့နော်ကျွန်တော် comfort zone ပုံစံဆိုတာကျွန်တော်တို့ misconception ကတော့ကျွန်တော် developer ဆိုရင် air conditioner တွေမှာ computer လေးရှိမှရှိရဇိမ်လေးနဲ့နေရမယ်လို့ထင်ကြတာပေါ့နော်။အမှန်တော့မဟုတ်ပါဘူးကျွန်တော်တို့ကဒီ developer ဆိုအများကြီးလို့ပါ client နဲ့လည်းတွေ့ရတယ်ပေါ့နော်။ပြီးတော့လိုအပ်ရင် set ပုံးနေလည်းထမ်းရပါတော့တကယ်ဟိုကြိုးစားပြီးတော့အလုပ်လုပ်ခဲ့ရပါကျွန်တော်ဒီနေရာရအောင်အဲ့တော့ဟိုတက်တောင်တက်တာဖြစ်နေမယ်လို့ညွှန်နေပါတယ်နောက်တစ်ခါကျောင်းကို share မလုပ်တော့ကိုတိတာတက်တာတွေကိုမပြောထုတ်မပြောထုတ်မပြောကိုကကိုဥထားတယ်ပေါ့ငါတက်တော်လားမလားဆိုပြီးပြောတယ် sharing မလုပ်တဲ့အခါမှာဖြစ်လာဆိုတော့ तू မှရှိတာလည်းကိုမသိတော့ကိုမှရှိတာလည်း तू မသိတော့ဆိုတော့အဲ့တော့မတိုးတော့ဘူးနောက်တစ်ခါကျောင်း project တွေအများကြီးလုပ်ရတယ်ဒါလေးတစ်ခုပဲလုပ်ပြီးတာယာနေလို့မရဘူးကျွန်တော်စမ်းစရာရှိတာမြန်မြန်စတာစမ်းရပါဆိုတော့ PHP က database ပေါ့နော် database တော်တော်များများကို support လုပ်ပါတယ်။အဲကွာကျွန်တော်ဘောနော်လူသိနိုင်တော့တဲ့ database ကြီးထားနော်။ဆိုတော့ IBM DB2 ကဒီမှာတော့တိတ်တော့နာမည်ကြီးဘူး။ MySQL ကတော့ကမ္ဘာပေါ်နာမည်ကြီးဆုံးပဲနော်။ Open source ဖြစ်တယ်။ဟုတ်သွားတယ်။ SQLite ကတော့ဒီဟိုဘယ်လိုပြောမလဲဆိုရင် server လို့မဟုတ်ဘူးပေါ့နော်။ test file နဲ့ရေးတဲ့ပုံစံမျိုးပါပဲ။ MongoDB ကကျတော့ဟို tableless ပါနော်။ table မရေးတဲ့ MS SQL ကတော့ဒီပါ Microsoft SQL ဖြစ်ပါတယ်။အပေါ်စွေးအစီအရပေါ့နော်အဲ့ဒါလေးတင်ပြပါတယ်ဆိုတော့ PHP ကိုဘယ်မှာ run လဲဆိုတော့ HTTP နဲ့ LAMPP လို့ခေါ်ပါတယ်တူတူပါပဲ H ကတော့ cross platform media L ကတော့ Linux platform ပေါ့သူအမှန်တော့တူတူပါပဲသူကတော့ဟို developer တွေတက်တာအောင်လို့ပြီးတော့စုပေးထားတဲ့နေရာပါနော် HTTP နဲ့ LAMPP ပေါ့နော် LAMP ကတော့ Linux Apache PHP MySQL ပြော HTTP ကတော့ Apache PHP MySQL ပါနော် H means ဆိုတော့ cross platform ပေါ့ cross platform ဆိုတာကကျွန်တော်တို့ဒီ window မှာလည်း run နေအဲ mac မှာလည်း run နေ linux မှာလည်း run နေ
ဲ့တော့ WMP တို့ MAMP တို့ SAMP တို့ LAMP တို့ပေါ့နော်အများကြီးတန်လူကြောင့်ပဲသူ platform မှာမူတည်ပြီးတော့ခေါ်တာရှိပါတယ်ဆိုတော့ဒါတွေကတော့ PHP နဲ့တွဲပြီးတော့သုံးနဲ့တွဲရပုံစံမှာ LAMP နော် LAMP server နဲ့တွဲရပုံစံမှာ Apache server ရှိတယ်ပေါ့ Apache server ကျွန်တော်တို့ PHP interpreter ကို run ပေးတဲ့နေရာနောက် MySQL ကတော့ database နောက်တော့ PHP ပေါ့ဒါပါပဲဟိုကသုံးခုပါ Linux ပါအများသောအားဖြင့် PHP က Linux server မှာထိုင်နေရှိတယ် Linux server မှာထိုင်နေရှိ Best ပေါ့ Best performance CPUs ကတော့ Linux ပါ run ပါတယ်ဆိုတော့အလုံးအကျိုးဆိုပါတယ်ဆိုတော့ကျွန်တော်ရှေ့တင်ကန်းသားတွေကြာရင်တော့ကျွန်တော်ဒီအောင်ပြင်ပေးတော့မှာဆိုပါတယ်ဒါ introduction အနေနဲ့ပြောတာပါအားလုံးကျေးဇူးတင်ပါတယ်